မန္တလေးတိုင်းဒေသကြီးတွင်အေရီမြင့်တဲ့ဒုထောက်ရီမြင့်ရေမြင့်တက်မှုကြောင့်ကျွန်းချင်းရွာတွေနဲ့မြင့်တဲ့ဆက်ဆက်တဲ့အနေပိုင်းချင်းရွာတွေမှာရေဝင်ရောက်မှုရှိနေတဲ့အတွက်ယာယီပိတ်ထားရတဲ့အခြေခံပညာမူလာတဲ့အလဲတန်းအထက်တန်းကျောင်းပေါင်း100ကျော်ရှိနေတယ်လို့တိုင်းဒေသကြီးပညာရေးမှူးရုံးကနေသိရပါဗျ။မြင့်ရေဝင်ရောက်မှုကြောင့်မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့ပသိမ်ကြီးမြို့နယ်၊စင်ကူးမြို့နယ်၊တပိတ်ချင်းမြို့နယ်၊မတရားမြို့နယ်နဲ့မြင်းချံမြို့နယ်စတဲ့မြို့နယ်၅ခုမှာယာယီပိတ်ထားရတဲ့ကျောင်းပေါင်း114ကျောင်းရှိနေကဆင်းရဲများရှိသေးတဲ့တရက်ဦးမရပူရငဇွန်စတဲ့ဒေသတွေမှာလည်းယာယီပိတ်ထားတဲ့ကျောင်းတွေရှိသေးတယ်လို့သိရပါဗျ။ကျွန်တော်တို့ဟိုကရေစပိတ်တာတော့တို့ဟိုက2000ဟိုဘာကလေး18နေနေရစပိတ်တယ်18 18ပေါ့ကျွန်တော်တို့တပိတ်ချင်းဆိုရင်ဟိုကနေကလေးစား15နေစား15နေစားတော့တပိတ်ချင်းကတော့ကျွန်တော်တို့ကလက်ရှိချိန်ကြီး9ကျောင်းစင်ကူးကကျွန်တော်တို့20နေမှာ6ကျောင်းပတိကြီးကကျောင်း20အဲကျွန်တော်တို့နောက်မြင်းကြံဒီနေ့ဒီနေ့မနေ့ပဲပိတ်တာနဲ့မနေ့က21နေစားပိတ်တယ်ဒီနေ့ကိုကျွန်တော်တို့စည်ရင်ပို့တာလေ21ကျောင်းမရေယာက39ကျောင်းဆက်ပို့မှာတော့ကျွန်တော်အမရနဲ့တက်တဲ့ဦးနှမျိုးနယ်တော့ကြံသေးတယ်ကျွန်တော်တို့စင့်ကိုင်တို့ဘာလို့လဲဆက်တော့ထားတယ်။နောက်ငဇုံတို့ဆက်တာပုံမှန်ရတော့ကျွန်တော်တောင်းတာလို့မြင်းကြံငဇုံကရေဝင်နေကြတယ်။ရေဝင်ကျောင်းပိတ်တူရှိတဲ့အဲဒီကောင်ကတော့ဆက်တော့တာလည်းမလာတော့မလာဘူး။ရရှိရတော့ကျွန်တော်တို့ငါးမျိုးနယ်ပဲရှိအောင်ပေါ့စည်ရင်ပို့ကျွန်တော်စတင်ပိတ်တဲ့ရက်ပါတယ်ပေါ့။နောက်တောင်းပြန်ဖွင့်မဲ့ရက်ကျတော့ကျွန်တော်ပြောလို့မရဘူးမြေပြန်ကြမှာပဲဖွင့်တယ်အဲ့တော့အစားဖို့တဲ့နဲ့ရကကျွန်တော်တို့ဘာရင်ကလာပြည့်တဲ့အတွက်အပိဥပုတ်ရှိတယ်အဲဥပုတ်တနည်းမျိုးရှိတယ်အဲ့တော့ကျွန်တော်တို့ကျောင်းပိတ်တဲ့ရက်ဆိုရင်ကျွန်တော်တို့စည်ရင်ထဲမှာတော့အပိနေတိုင်းဆိုပြီးတော့ထည့်ပြီးအပိနေတိုင်းကကျောင်းပြန်စားတဲ့အောင်နော်ဟိုကကျွန်တော်တို့ကျောင်းပြန်ဖွင့်တဲ့အချိန်အစားအပိနေတိုင်းစားတဲ့ထည့်တယ်တိုင်းပညာရေးမှူးရှုံးကိုဇူလိုင်22ရက်နေ့မွန်လွဲပိုင်းအထိပေးဖို့ရရှိထားတဲ့စည်ရင်အရာပသိမ်ကြီးမြို့နယ်မှာကျောင်းပေါင်း20၊စင်ကူးမြို့နယ်မှာကျောင်းပေါင်း26ကျောင်း၊တပိတ်ချင်းမှာကျောင်း9ကျောင်း၊မတရားမှာ39ကျောင်းနဲ့မြင်းချံမြို့နယ်မှာ22ကျောင်းတို့ရေဝင်ရောက်မှုတွေရှိနေတဲ့အတွက်ဇွန်လ18ရက်နေ့ကစတင်ကယာယီပိတ်ထားရတာဖြစ်တယ်လို့သိရပါဗျ။ARI မြင့်နဲ့ဒုထရီမြင့်ရေမြင့်တက်မှုကြောင့်မန္တလေးတိုင်းဒေသကြီးအတွင်းတပိတ်ချင်းစင်ကူးစင်ကိုင်တရက်ဦးမြို့နယ်တွေမှာအိမ်ထောင်စုပေါင်း2100ခန့်လူဦးရေ9500ကျော်ရေပင်းရှောင်ပြောင်းရွှေ့နေထိုင်ရလျက်ရှိရလို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဦးစီးဌာနကကောက်ယူထားတဲ့စည်ရင်းတွေအရသိရပါဗျ။လက်ရှိမှာမိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကဇူလိုင်22ရက်နေ့မိုးလဲတနင်္ဂနွေတိုင်းထွာချက်အရမန္တလေးမြို့မှာ ARI မြင့်ရေအမှတ်ဟာစိုးရိမ်ရေမှတ်အထက်25စင်တီမီတာမြင့်တက်လျက်ရှိပြီးရေတက်မှုအခြေအနေရက်တက်လျက်ရှိကြောင်းဒုထောက်ရီမြင့်ဟာမြင့်ငယ်မြို့ရေအမှတ်မှာစိုးရိမ်ရေအမှတ်အထက်23စင်တီမီတာမြင့်တက်လျက်ရှိရလို့သိရပါတယ်။မြင့်ရေခန့်မှန်းချက်အဖြစ်မန္တလေးနဲ့စကိုင်းမြင့်ရေအမှတ်တွေဟာနောက်3ရက်အတွင်းစိုးရိမ်ရေမှတ်အောက်ကိုပြန်လည်ကျဆင်းနိုင်ပြီးမြင့်အောက်ပိုင်းဖြစ်တဲ့မြင်းမှုနဲ့ညောင်ဦးမြို့ရေအမှတ်တွေဟာလက်ရှိရေအမှတ်တွေထက်မြင့်တက်လာနေကြောင်းခန့်မှန်းထုတ်ပြန်ထားပါတယ်။ဇူလိုင်22ရက်နေ့မြို့အလိုက်မြင့်ရေရေအမှတ်စည်ရင်းတွေအရ ARI မြစ်တောင်တက်ဆောင်မှာတပိတ်ချင်းမန္တလေးစကိုင်းနဲ့မြင်းမှုမြို့တွေမှာမြင့်ရေအမှတ်တွေဟာတတ်မှတ်စိုးရိမ်ရေမှတ်အထက်တွန်းလွန်ရောက်ရှိနိုင်တယ်လို့သိရပါတယ်။